ဟိုတဘာဝဆိုရဲ့အရာတစ်ခုမှာထင်းသိမ်းရမယ်တဘာဝအပိုင်းတွေမှာထင်းသိမ်းပေးပါဒါမျိုးတွေရာလေကျွန်တော်တို့ဟိုနိုင်ငံအတွက်လည်းရေးကြည့်လို့ဟိုဘယ်လိုပြောမလဲကျွန်တော်တို့အနုပညာသမားတွေဝင်ရတယ်ဆိုတာလည်းတိုင်းပြည်အတွက်ပါအဲတိုင်းပြည်အတွက်ဝင်ရပြီးတာပေါ့နော်ဟိုဒီရာမျိုးဟာဟိုမပြုံးတိအောင်ဘယ်အောင်တော်တော်ဒီလိုဒီဟိုလပိုင်းနေရစမပြုံးတိအောင်လို့မှာကျွန်တော်တို့ရေးမိတဘာဝ
ရင်းချင်းဘွားဆိုကျွန်တော်မပြောင်းသွားထိန်းသိမ်းရတယ်လို့ပေါ့နော်တဘာဝလာတရားတွေတဘာဝမှာဖြစ်နေတဲ့အရာအကုန်လုံးမပြည့်စည်အောင်မပြောင်းဆုံးအောင်အားလုံးမှာဝင်ရံပေးကြပါကျွန်တော်တို့တွေဝင်ရံလို့မရအောင်ရှိနေတဲ့အေရိုတိုင်းမှာရှိတဲ့လူတွေရောဟာလာမှာအကုန်လုံးဝင်ရံကျွန်တော်တို့ကတော့နှိုးဆော်ပေးတဲ့လူတွေပေါ့နော်အဲ့အတွက်လည်းကျွန်တော်တို့အကျိုးပြုတော့ပြုတဲ့လူတယောက်ဖြစ်ရှင်ပါလေကျွန်တော်လည်းလူလောကရောက်လာတဲ့ကကိုယ့်နိုင်ငံအတွက်ကိုယ့်ယဉ်ကျေးမှုနဲ့ကိုယ်ဂုဏ်ဖော်မယ်ကိုယ့်တိုင်းပြည်အတွက်ကိုယ့်တဘာဝအလားတွေကိုပို့ပြီးပတ်မိုးပေးမယ်အဲ့လိုအသည့်နဲ့ဝင်ရံပေးကြပါအောင်လို့အားလုံးဒီကနေပြီးတော့လုံဆောင်ပေးပါခင်ဗျာအဲ့တော့ဒီလက်ပိုင်းလေးတွေကခေါင်းလုံးလုံးလေးနဲ့ဆိုတော့ခါချစ်စရာလည်းကောင်းပါတယ်နောက်ပြီးတော့လိမ့်ပါတယ်ဟောင်းနေဖြစ်တယ်ဆိုတော့ခါကျတော့လူတွေကဘာဖြစ်ဖို့လိုတာလဲဆိုတော့ဒီလက်ပိုင်းလေးတွေမှမဟုတ်တာဒီတော်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့တန်ရာဇာတာဒီရှားပါတလိဆန်နေလေအားဓာတ်လေးရှိတယ်ဒီလူတွေကရဲ့အုံနောက်ပေါ့ခုနကကျွန်တော်စပြောသလိုပဲသူတို့စီပွားရှာဖို့သူတို့ရဲ့အတ္တတွေကြီးပဲခုနနိုင်ငံရေးမှဆိုရင်လေသူတို့အကျိုးအတွက်ပဲဒီနိုင်ငံရေးကိုပြောနေကြတယ်ဆိုကိုအတ္တတွေတိတ်ကြီးနေပဲပညာနဲ့မနိုင်ရှင်မင်းနဲ့အတ္တတွေကြီးနေပဲဆိုရင်တော့ဒီဒဇာကန်တွေဖြစ်တဲ့ဒီခလေးတွေဒီလပိုင်လေးတွေကလည်းဘောကအဲ့တော့ကျွန်တော်ပြောချင်တာကတော့ဒါအတန်ရာဇာတာတွေပါတဲ့နော်တယံဇာတတွေပါတယံဇာတဆိုတာလူတွေကထင်တာတယံဇာတဆိုတာကမြေကြီးတွေကထွက်လာတဲ့ကြောက်မြတ်ပါတယ်များမှာတယံဇာတလို့ထင်တယ်တယံဇာတဆိုတာလူအရင်မြစ်တွေလည်းတယံဇာတအဲ့ဒီတဘောပါပဲဒီလပိုင်လေးတွေဟာလည်းတယံဇာတတွေဟိုကျွန်တော်တို့မြန်မာပြည်မှာမှဒီ AOD လပိုင်ဆိုတာဟာလာရှိတယ်အဲ့ဒါလေးတွေဟာနိုင်ငံခြားသားတွေကိုဆွဲဆောင်နိုင်တယ်နောက်ပြီးတော့ကျွန်တော်တို့ဒီထဲမှာသူတို့ဘဝလေးတွေအကောင်ကြီးနေလာပြီเนาะအဲ့ဒါလေးတွေပေးပြော်ပါစေလို့မလုပ်ပါနဲ့လို့ဒီမြစ်ဒီမြေကိစ္စလေးလုတ်ပါလို့ကျွန်တော်ဒီကနေပြီးတော့လှမ်းပြီးတော့တားခြင်းပါတယ်ဗောနော်မလုတ်ပါနဲ့လို့ကိုရဲ့ထမင်းလေးတလုတ်စားဖို့ရေးအတွက်ဒီသူတို့ဒီခလေးတွေရဲ့ဒီခလေးဆိုတာကဒီလပိုင်လေးတွေရဲ့အသက်တင်မကဘဲနဲ့နိုင်ငံရဲ့တရားဇာတာတွေကိုမဖြစ်စည်းပါနဲ့လို့အာပြောခြင်းလုံးဝမဖြစ်သင့်ပါဘူးကျွန်တော်တို့ဟိုရှာပါမျိုးစိတ်တခုပါညာကျွန်တော်ပြောခြင်းတာပါလို့ဆိုတော့ကျွန်တော်အဲ့ကိစ္စနဲ့ပတ်သက်ကျွန်တော်တအားဝါစာပါပါတယ်အဲ့ဒေါ်ဖင်တွေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးကြည့်ခဲ့ဘူးရေပေါ့အဲ့ဒါနဲ့အတိတရရခဲ့တာပေါ့နော်ဒီခလေးလေးတွေကအင်တာမတ်မျက်နှာလေးတွေကဟိုချစ်ဆရာကောင်းကြီးအပြည့်ကင်းတာပေါ့နော်သူမျက်လုံးလေးတွေကဆာကျွန်တော်တို့ဆိုသူဒေါ်ဖင်ရှိုးလေးတွေသွားကြည့်ရတဲ့အခါကျတော့အဲ့ဒေါ်ဖင်တွေကကျတော့ပုံကဘာမှာပုံစံတူတွေများတယ်ကျွန်တော်တို့ရဲ့ AOD ဒေါ်ဖင်ကကျတော့ဒေါ်ဖင်လို့ပြောရမှာပေါ့နော် AOD လပိုင်လေးတွေကတော့ဒီခလေးလေးတွေကတော့ကျွန်တော်တို့ကလည်းဘယ်လိုလဲဆိုတော့ကျွန်တော်ပို့ပြီးချစ်တယ်ဆိုတော့ကျွန်တော်ကအဲ့ဒီမြစ်ကြီးရဲ့မှာကျွန်တော်ပွဲသွားကားလိုက်ခါရရှိရင်မော်တော်ကြီးစီးဘူးတယ်တင်းမော်ကြီးစီးဘူးတော့ဒီကလေးလေးတခါကျတော့မနက်စောကြီးကိုကမော်တော်ပေါ်မှာထိုင်နေတဲ့ချိန်မှာဘေးကနေလိုက်လာတာမျိုးတော့အဲ့လိုမျိုးအကြီးကြုံခဲ့ဘူးတခါကျတော့ဒါလေးတို့တက်ဖြတ်နေတာလည်းတွေ့တယ်ပေါ့ရောင်းစားနေတာလည်းတွေ့တယ်ဆိုတာကျွန်တော်တို့နိုင်ငံရှားပါမျိုးစိတ်တခုကိုမလုပ်ပါနဲ့လို့ပဲကျွန်တော်ကဟိုပါဝင်ပြီးပြောချင်ပါတယ်ကအဲ့အကူတွေကိုလည်းကျွန်တော်တို့လည်းတို့ရဲ့စီပွားရေးကဖြစ်နိုင်ဖြစ်ကောင်းဖြစ်နိုင်ပါလိမ့်မိသားစုစုဝေးတွေကြောင့်ရှားဖွေနေရတယ်ဖြစ်နိုင်ပါတယ်ကျွန်တော်အပြစ်မပြောချင်ပါဘူးအဲ့တော့ဟိုမထင်းကုညီပြီးထင်းသိပေးပါလို့ပဲကျွန်တော်ကပြောချင်ပါတယ်ဒါလေးကိုဟိုပြင်းပြင်းထန်ထန်ဆိုတော့လုံးဝရက်စေချင်တယ်ဗျာအဲ့ဒါရင်းနေဆန္ဒတို့ရဲ့အခက်ခဲတွေကျွန်တော်တို့ကရှိနေမယ်ဆိုတော့လေနားလေတဲ့အခါကျတော့ဟိုဆိုတော့အဲဒါလေးကိုဆက်မလုပ်ကြဘူးဟိုရက်တန့်ပေးပါလို့ကျွန်တော်အနေနဲ့ request လုပ်ပါတယ်ကဲနိုင်ငံသားတွေအနေနဲ့ကလည်းဒါကိုဘလို့မှဟိုမရသက်ဘူးဆိုတော့ကျွန်တော်မြင်တွေ့ရတယ်ကျွန်တော်လည်းမြင်တွေ့ရတဲ့အခါကျတော့အချို့ဆိုလို့ရှိရင်အတောင်စုတောင်လေးတွေဖြတ်ထားလေးရှိရယ်ဓာတ်တွေနဲ့လီးပြီးချင်းခွဲထားရလေကျွန်တော်တို့အများကြီးတွေ့ရတယ်ပြီးရလက်ကလေးတွေပေါ့နော်အဲအဲ့ဒါကျွန်တော်ဟိုတနေ့ကဟိုကြည့်ပြတယ်ညကဒီကဟိုကြည့်ရင်းနဲ့ဟိုကျွန်တော်လူသားတယောက်လိုပဲကြည့်ပြီးကျွန်တော်တို့ခံစားရတယ်အဲအဲ့ဒီကတော့မလုံးစေချင်ပါဘူးလုံးဝအဲ့ဒီလုံးဆောင်နေမှုကိုလုံးဝရက်ပေးပါလို့ကျွန်တော်ပြောချင်ပါတယ်အခြားသောနည်းလမ်းတွေနဲ့စီးပွားရှာတဲ့လုပ်ငန်းတွေအများကြီးရှိပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်